ဒီနေ့ဆက်လက်ပြီးတော့ဖော်ပြပေးချင်တာကတော့ New York Times သတင်းစာမှာဖော်ပြထားတဲ့ American မျိုးကြီးများမှာအကြမ်းဖက်မှုများ၄ရက်ဇက်တိုက်ပြင်းထန်စွာဖြစ်ပွားလျက်ရှိဆိုတဲ့ဒီသတင်းဆောင်ပါကိုဖော်ပြပေးလိုပါတယ် Minneapolis မြို့မှာအကြမ်းဖက်မှုများ Joe Flack ဆိုသူအသက်46နှစ်ရှိလူမဲအမျိုးသားအားငွေစက်ကူအသုံးပြုသည်ဟုတဲ့ဆွဆွဲချက်နဲ့စစ်ဆေးခဲ့ရမှာရဲရရှိတူးမှလဲမျိုးကိုဒူးနဲ့6မိနစ်ကြာတက်ဖိထားမှုကြောင့်သေဆုံးခဲ့ရမှာစတင်ဖြစ်ပွားလာခဲ့ခြင်းဖြစ်ပါတယ်။တင်းလာနေည7နာရီခန့်မှာလူတယောက်ဟာဒေါ်လာ20ရင်းငွေစက်ကူနဲ့လာရောက်ဝယ်ယူနေတယ်လို့စတိုးဆိုင်တစ်ခုမှရဲအားအကြောင်းကြားလာခဲ့လို့ရဲအဖွဲ့ဝင်4ဦးရောက်ရှိလာခဲ့ပါတယ်။ဆွဆွဲခံရသူကမပြန်သေးပဲဆိုင်အနီးနားမှာတင်ကားကိုရထားစဲဆူတာသိရှိခဲ့ရပြီးနောက်ရဲဖွဲ့ဝင်2ဦးကပထမဆုံးချီးကပ်သွားခဲ့ပါတယ်။ကားထဲမှာအခြားသူ2ဦးနဲ့အတူထိုင်နေတဲ့ Joe Flack အားကားထဲမှထွက်ခိုင်းပြီးတော့ဖမ်းဆီးလိုက်ပါတယ်။သူ့ကိုရဲကားရက်ထားရခေါ်လာစဉ်မှာအသာတကြီးလိုက်မလာတဲ့အတွက်ရုံးရင်းဆန်ခတ်ဖြစ်ခဲ့ပါတယ်။ထို့သောရုံးရင်းဆန်ခတ်ဖြစ်နေစဉ်ကတည်းကသူ့အသက်ရှူကျက်လာကြောင်း Flack ကပြောလာခဲ့ပါတယ်။အဲ့ဒီအချိန်မှာပဲရဲရရှိတူဖြစ်တဲ့Derek Chauvin နဲ့အခြားရဲတအူးအခင်းဖြစ်ရာကိုရောက်လာခဲ့ပြီးရဲကားထဲမှာထိုင်နေပြီးသားဖြစ်တဲ့ flight ကိုကားထဲကဆွဲထုတ်ပြီးမြေကြီးပေါ်ဝမ်းလျားမှောက်ခိုင်းပြီး flight ရဲ့လဲမျိုးကို Chauvin ကသူ့ရဲ့ဒူးနဲ့ဖိထားခဲ့ပါတယ်။ကြံရဲတယောက်ကခြေထောက်ကိုမလုံနိုင်အောင်ကင်ပေးထားပါတယ်။အချိန်မှာည7နာရီ16မိနစ်ခန့်ဖြစ်နေပြီး flight ကသူ့အသက်ရှူမရတော့ကြောင်းအတန်တန်ပြောနေတော့လေအပေါ်ရင်မပြောနဲ့မင်းအကောင်ကြီးလို့ပဲရှိုဘင်ကပြောနေပါလေ7နာရီ24မှာ flight C ကဘာသမ်းမှထွက်မလာတော့ပဲငြိမ်သက်သွားခဲ့ပါလေ2မိနစ်လောက်အကြာမှာမတင်ငါလို့ရဲတယောက်ကသူ့ရဲ့လက်ကောက်ဝတ်ကိုဆန်းကြည့်တဲ့အခါမှာတော့သွေးလေပတ်မှုကိုရှာမရတော့ပါဘူးထိုနေထားမှာပင်ရှိုဘင်ဟာလဲဘင်းကိုနောက်ထပ်2မိနစ်လောက်ထိဒူးနဲ့ထပ်ဖိထားစေဖြစ်ပါလေဒါရီအားလုံးဟာမျက်မြင်များရဲ့ကြမ်းကြိမ်ထွက်ဆိုချက်များကိုအခြေခံပြီးအစိုးရရှေ့နေကလူသက်မှုတတရအဆင့်နဲ့ရှိုဗင်ကိုဖမ်းဆီးရန်ရုံးတော်ကိုတင်ပြခဲ့တဲ့အကြောင်းများဖြစ်ပါတယ်။ Flyer Texas ပြည်နယ် Houston မှာမွေးဖွားခဲ့ပြီးတော့ယခုအခါမှာ Minneapolis စားတောက်ဆိုင်ကြီးတစ်ခုမှာ Bouncer ရန်ကားလာသူများရှိကဆိုင်ထဲမှာဆွဲထုတ်ရန်ငှားထားသူအဖြစ်လောက်ကင်နေတာဖြစ်ပါတယ်။Joe Flack ကိုတေးစီတဲ့အထိပြစ်မှုကျူးလွန်ခဲ့တဲ့ Derek Chauvin ကိုလူသက်မှုတတရဆင့်နဲ့ဖမ်းဆီးခဲ့ပြီးကြံ3ဦးအားစုံစမ်းစစ်ဆေးမှုများပြုလုပ်နေတာကြောင့်ဆန္ဒပြမှုများပြီးဆုံးသွားမယ်လို့ယူဆခဲ့မှုတွေမှားယွင်းသွားပြီးဆိုတာပုံမှန်ပြင်းထန်လာတာကိုတွေ့ခဲ့ရပါတယ်။အနာဘိုင်များကရခင်ကကဲ့သို့တရက်နှစ်ရက်လောက်နဲ့ပြီးဆုံးသွားမယ်လို့ရော့တွက်ခဲ့မိတာအမှားကြီးမှားသွားခဲ့ပြီးလို့ဝန်ခံခဲ့ကြပါတယ်။မျိုးတော်ရင်တောင်းဆိုမှုနဲ့အမျိုးသားအဆောင်တက်များရောက်ရှိလာပြီးညမထွက်ရမိတ်ထုံပြန်ခဲ့တာလေအရာမရောက်ဖြစ်နေပါလေလူပြူလူမဲများရောရှက်နေတဲ့ဆန္ဒပြသူအရေအတွက်အစမတန်များပြားနေတာကြောင့်အဖမ်းဆီးတော်မလုပ်နိုင်ပဲအချို့နေရာတွေမှာအမျိုးသားအဆောင်တက်ဖွဲ့တွေစုခွာပေးခဲ့ရပါလေမျိုးတော်ရှိလမ်းပေါ်မှာမီးလောင်ကျွမ်းနေတဲ့အစိုးရအဆောက်အဦများဗန်များစားတဲ့ရုံများတက်စီဆိုင်များနဲ့ကားများမှမိဘတို့လူလူထွက်လာနေပြီးတနက်တန်တွေထွက်ပေါ်လာကစစ်မြေပြင်လူဖြစ်လာနေပါတယ်ဒီမိုကရက်ပြည်နယ်အုပ်ချုပ်ရေးမှူးဖြစ်သူတင်ဝေါ့စ်မှတောက်ကြနေကပြုတ်လုတဲ့သတင်းစာရှင်းလင်းပွဲမှာတိတိတာတာတုံ့ပြန်နေတာတွေ့ရပြီးယခုလွင့်ပြန့်နေတဲ့ပြားတွေဆယ်စုနှစ်ပေါင်းများစွာမျိုးဆက်ပေါင်းများစွာခံစားလာရတဲ့နာကျင်မှုနဲ့ပရိဒေဝတောကတွေရဲ့ပြည့်ယုတ်များတာဖြစ်ပါတယ်လို့မှတ်ချက်ချခဲ့ပြီးအမျိုးသားအဆောင်တက်များပုံမူခေါ်ယူအသုံးပြုပြီးညဦးပြပြားရေးကိုမဖြစ်ဖြစ်တဲ့နီးနဲ့ထိမ့်သွားမယ်လို့ကြွေးကြော်လိုက်ပါတယ်မရရင်စစ်တပ်ကိုခေါ်ယူတဲ့အထိလုတ်သွားမယ်လို့လည်းအရွိတ်မြက်ပြောလာပါတယ် National Guard ကအမျိုးသားအဆောင်တက်ဖွဲ့ဆိုဒီမှာအမေရိကန်ကြီးတက်တဲ့လေတက်ရဲ့အရန်တက်ဖွဲ့များဖြစ်ပြီးဖွဲ့စည်းပုံအခြေခံဥပဒေနဲ့ပြည်내တိုင်းမှာဖွဲ့စည်းထားတာဖြစ်ပါတယ်။၎င်းတို့ဟာတစ်ဖက်မှာရက်ဖက်အလုပ်များမှာဝင်ရောက်လုပ်ကိုင်နေပြီးအမျိုးသားအဆောင်တပ်ဖွဲ့မှာအချိန်ပိုင်းနဲ့အလှည့်ကျဝင်ရောက်လုပ်ကိုင်ပေးကြသူများဖြစ်ပါတယ်။လ
လက်နက်ကိုင်ပြည်သူစစ်တပ်ဖွဲ့လို့လည်းပြောလို့ရပါတယ်။ဂျာတာပရင်းနေမှာဆန္ဒပြသူတွေကဂျော့ဖလိုက်အားတပ်ဖြတ်ခဲ့ကြတဲ့ရဲတွေရှိရာအမှတ်3မင်းမြေရဲစခန်းကိုဝင်ရောက်စီးနှင်းမီးရှို့လိုက်ကြပါတယ်။အစမတန်များပြားလာတဲ့လူအုပ်ကြီးကြောင့်စခန်းကိုရဲများစွန့်ခွာခဲ့ရပြီးနောက်မှာသိမ့်ပိုက်လိုက်ကြတာဖြစ်ပါတယ်။၎င်းတို့ယခုလိုစွန့်ခွာထွက်ပြေးပြီးစခန်းကိုဆန္ဒပြသူတွေလက်ထဲထိုးထက်ပေးလိုက်တာအခြေအနေကိုလုံးဝထိမ့်မရတဲ့အနေအထားကိုတွန်းပို့လိုက်တာဖြစ်တယ်လို့ပြည်နယ်ရာရှိတွေကအပြစ်တင်ခဲ့ကြပါတယ်။ဆန္ဒပြသူများကတော့အမှတ်9နယ်မြေရဲစခန်းကိုတောက်ကြနေကတိမ့်ပိုက်ရန်ရောက်ရှိလာတော်လဲရဲရာရှိများကထွက်မပြေးဘဲ၎င်းတို့ကိုအတင်းဝင်ရောက်ဖမ်းဆီးနိုင်ခဲ့တယ်လို့ဆိုပါတယ်။ထိုများလောက်များပြားလာတဲ့လူအုပ်ကြီးကိုပြည်နယ်အတွင်းတခါမှမတွေ့ခဲ့ဘူးဟုပြည်နယ်ရဲ့ပြည်သူလုံခြုံရေးဌာနကော်မရှင်နာဂျွန်ဟာရင်တန်ကပြောခဲ့ပါတယ်။မြို့တော်ဝန်ဖြစ်သူဂျေကော့ဖရီးကတော့ဆက်ပြီးမီးရှို့တာတွေမလုပ်ဘဲအိမ်ပြန်ကြဖို့မြစ်တာရက်ခံခဲ့ပါတယ်။ဒီလိုလုပ်နေလို့တဲ့ဂျော့ဖလိုက်အသက်ပြန်ရှင်လာမှာမဟုတ်ကြောင်းနဲ့မိမိတို့မှာရေးကြီးနေတဲ့ကိုရိုနာဗိုင်းရပ်စ်ကရောဂါကြီးလည်းရှိနေပါတယ်လို့ဆိုပါတယ်။ယခုအခါဆန္ဒပြမှုတွေဟာအမေရိကန်ရှိအတ္တလန္တာ၊နယူးယောက်၊ပို့တလန်၊လော့စ်အင်ဂျယ်လိစ်မြို့ကြီးများအပါအဝင်မြို့ပေါင်း30ကျော်အထိကူးဆက်နေပြီဖြစ်ပါတယ်။စတိုးဆိုင်ပြတင်းတကားများကိုဖျက်ဆီးခြင်း၊ရဲကားများနဲ့ CNN သတင်းဌာနချုပ်ရဲ့အပြင်ဆိုင်းပုတ်ကြီးဟာတက်ရောက်ဖျက်ဆီးပစ်ခတ်ကြတဲ့အပြင်လူရဲမှုတွေအထိကျူးလွန်လာနေပါတယ်။ပို့တလန်မှာခရိုင်တရားရုံးကိုဝင်ရောက်ဖျက်ဆီးကမီးတင်ရှို့ခဲ့ကြပြန်ပါတယ်။အင်ဂျူရိုရှိလာရောက်စုဝေးကြတဲ့အတွက်တမရတက်တော်ဆောင်အဖွဲ့ကအဆောက်အဦးကိုလော့ဒေါင်းချခဲ့ပြီးနောက်ဆန္ဒပြသူတွေနဲ့အခြေတင်ဖြစ်လာခဲ့ပါတယ်။မြို့မှာအခြေအနေတွေဆိုးဝါးလာပြီးရဲအဖွဲ့မှမျက်ရည်ယိုဘုံတွေတုံးရတဲ့အဆင့်ရောက်လာခဲ့ပါတယ်။ယာနဲ့ချီပြီးဖမ်းဆီးခဲ့တယ်လို့လည်းသတင်းများကဆိုပါတယ်။ဆန္ဒပြသူတွေကလက်မြောက်မပစ်ပါနဲ့ကျွန်တော်အသက်ရှူမရတော့ဘူးဆိုတဲ့စာတမ်းတွေကင်ဆောင်ပြီးနိုင်ငံတွင်းရှိအဝေးပြေးလမ်းမကြီးအချို့ကိုပိတ်ဆို့လိုက်ကြပါတယ်။မင်းသားကြီးဒေါ်နယ်ထရန့်ကထုံးစံအတိုင်းပြည်ထနာဖန်တီးလာပါတယ်ဖြစ်ပေါ်နေတဲ့အကြမ်းဖက်မှုများကိုခွင်ကောင်းယူပြီး The only good democrat is the dead democrat လို့ Twitter မှာရေးသားပြီးဒီမိုကရက်မျိုးတော်ဝင်နဲ့ပြည်နယ်အုပ်ချုပ်ရေးမှုတွေကိုလူပြော့လူညံ့လို့ဆွဆွဲလိုက်ပါတယ်တဖန် Twitter ကနေပြီးတော့လဲလူဒါနဲ့ပြစ်ပီတာမှန်းလို့ရေးလာပါတယ်သူရဲ့စပို့ကိုအကြမ်းဖက်မှုကိုဂုံတင်ပေးခြင်းဆိုတဲ့ Twitter ကစီးမြင့်နဲ့မညီတဲ့အတွက်အများပြည်သူကြိရှုခွင့်မပြုတစိုက်ကတ်လိုက်ပါလေ။ဒါအပြင် Trump ရဲ့ Twitter post တွေအောက်မှာအချက်လက်မှန်စစ်ဆေးနိုင်တဲ့ link တွေကို Twitter ကထည့်ပေးလာပါလေ။ဒါကို Trump ကအပြင်းထန်ဒေါသထွက်နေပြီး Twitter ကိုပိတ်ပစ်မယ်လို့ချင်းချောက်လာနေပြီဖြစ်ပါလေ။ပြီးခဲ့တဲ့နှစ်လခွဲအတွင်းအမေရိကန်မှာဖြစ်ပျက်နေမှုများဟာပယုတ်ပယက်နဲ့ပြိုကွဲလာနေတဲ့နိုင်ငံတစ်ခုအကြောင်းရိုက်ကူးတဲ့ဟောလိဝုဒ်စိတ်ကူးရင်ဇလန်းများတဲ့ကအဖွင့်ပြက်ွက်တွေအတိုင်းဖြစ်လာနေခဲ့ပြီဖြစ်ပါလေ။အမေရိကန်မှာစမ်းသက်တီထွင်ထားတဲ့လူမှုစနစ်ဟာပြက်ပြားသွားခဲ့ပြီးစက်မှုလုပ်ငန်းကြီးများထူထောင်ကဝယ်လူအားနဲ့ရောင်းလူအားအခြေခံတဲ့ဈေးကွက်စီးပွားရေးအပေါ်အမိသေးပြုတဲ့ကုန်ထုတ်လုပ်မှု Capitalist Economy အားပုံကန်လာကြခြင်းဖြစ်တယ်လို့ဟာဘတ်တက္ကသိုလ်မှလူမှုစိတ်ပညာဌာနပါမောက္ခဒေါက်တာကော်နဝက်စ် CNN နဲ့အန်ဒါဆန်ကူပါပြေဆောင်ကမ်းမှာမှတ်ချက်ချသားခဲ့တာလဲကြားလိုက်ရပါလေ။နယူးယောက်တိုင်းသတင်းစာခေါင်းကြီးပိုင်းမှာမစ်ချီဂန်တက္ကသိုလ်မှသမိုင်းပညာရှင်နဲ့2016ပူလီဇာဆုရှင်ဟေသာ M. တိုမစင်ရဲ့အပြောကိုကိုးကားပြီးအမေရိကန်မှာပြည်တွင်းစစ်ပွဲကြီးအတွင်ကူးပြောင်းသွားခဲ့ရင်တော့perfectly okay လို့ပြောနေမဲ့ခေါင်းဆောင်မှုအောက်မှာရောက်ရှိနေပြီဆိုဒီမှာလွန်စွာမှထင်ရှားနေပြီလို့ရေးသားခဲ့တာကိုတွေ့ရပါတယ်။ကြည့်ရှုသူအပေါင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်။